that don't want my application ရတော့ရှေ့မှာမျှဝေဘူးခဲ့တဲ့ Bing application လေးကိုသုံးပြီးတော့မှအဲ့ဒါလိုလုပ်မယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒီ Bing application ဆိုတာလေးကိုဖွင့်လိုက်မယ် Bing မှာပေါ့နော် Microsoft account ဖောက်ပုံဖောက်နည်းလေးကိုအသက်ရှေ့ရဗီဒီယိုမှာမျှဝေထားခဲ့ပြီးဖြစ်ပါတယ်ဆိုတဲ့အခါကျတော့ကိုကဒီ Bing account မှာ Microsoft account မဖွင့်ရသေးဘူးဆိုလို့ရှိရင်သွားပြီးတော့အဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဖွင့်လိုက်နော်ပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုးရောက်လာပြီဆိုလို့ရှိရင်အဲ့တို့ဒီအောက်မှာရှိတဲ့ app ဆိုတဲ့လေးကိုဝင်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ဆင့်အနေနဲ့ image creator ဆိုတဲ့လေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်โอเคထောက်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာကိုက prompt လေးရေးထည့်ရပေးရမယ်ဆိုတော့ prompt ရေးထည့်ရပေးရမယ် prompt လေးကဘာလဲဆိုတာကိုအသက်ဒီမှာပြပေးပါမယ်โอเคဒီလိုမျိုးလေးပေါ့နော်ဘာရေးထည့်ရမလဲဆိုလို့ရှိရင်ဒီမှာဒီဟာလေးဒီစာလေးပေါ့နော်ဒီစာလေးကိုရေးပြီးတော့ထည့်ရမယ်အဲ့ဒီနေရာမှာဆိုလို့ရှိရင်ကိုက wearing ပေါ့နော်ကိုဘာဝတ်စုံဝတ်ချင်တာလဲဘာရောင်ဝတ်ချင်တာလဲဆိုတာကကိုရဲ့စိတ်ကူးညံရှိတဲ့အတိုင်းလေးအဲ့တို့ဝတ်စုံလေးအရောင်လေးကိုထည့်ပြီးတော့ပြောင်းလိုက်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်သူတို့ပုံစံဘလို့နေထားလေးနေကျင်တာလဲဆိုတာလေကိုဒီတိုင်းလေးပဲထားကျင်တယ်ဆိုရင်လည်းဒီတိုင်းပဲထားလို့ရတယ်တကယ်လို့ကိုကဒီတိုင်းမထားကျင်ဘူးဆိုလို့ရှိရင်လည်းတခြားတစ်ခုခုပြောင်းကျင်တယ်ဆိုလို့ရှိရင်လည်းပြောင်းလို့ရတယ်နောက်ပြီးသွားပြီဆိုလို့ရှိရင်အဲ့တို့ဒီမှာရှိတဲ့နာမည်ပေါ့နော်နာမည်ဆိုလို့ရှိရင်လည်းကိုကဘာနာမည်လေးချိန်ကျင်လဲပေါ့နော်ကိုချင်းကျင်တဲ့နာမည်လေးတွေလည်းသွားပြီးတော့ချိန်လို့ရတယ် okay ဆိုတဲ့အခါကျတော့ပေးရမယ့် prompt လေးဟာဒါလေးဖြစ်ပါတယ်ပြီးသွားပြီဆိုလို့ရှိရင်အသက်ရဲ့ဒီ channel description ပေါ့နော်အောက်က description မှာလည်းအသက်ဒီ prompt လေးကိုထည့်ပြီးတော့ရေးပေးထားပါမယ်နမူနာပေါ့နော်ကိုဒီစိတ်ရှိသလိုနည်းနည်းလေးပြောင်းပြီးတဲ့အခါမှာကိုပြောင်းပြီးတော့ထုတ်လဲရပါတယ်ထုတ်လို့ရတယ်နော် okay ဆိုတဲ့အခါကျတော့အသက်တို့ဒီ prompt လေးကိုတို့ဒီမှာယူလိုက်မယ်ပေါ့နော်ကိုရဲ့ဒီဖုန်းထဲမှာအရင်ဆုံးရေးမယ်ရေးပြီးသားပြီဆိုလို့ရှိရင်ယူလိုက်မယ်ယူပြီးသားပြီဆိုလို့ရှိရင်ဒီမှာ copy ဆိုပြီးတော့ယူလိုက်ပြီးရင်ဒီမှာ Bing နဲ့ကိုပြန်သွားပြီးတော့ဒီနေရာမှာ page ချလိုက်မယ်တကယ်လို့ page copy paste မဟုတ်ဘဲနဲ့ဒီနေရာမှာပဲဓာတ်ရိုက်စာရိုက်ပြီးတော့ရေးမယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်အဲ့ဒါကတော့အပြင်မှာပဲသွားပြီးတော့ရေးထားပြီးတော့မှဒီကို copy paste နဲ့ပဲချရတယ်ပေါ့နော် okay ပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာ create ဆိုတာလေးကိုနှိပ်ပြီးရင်ခဏဆောင်ပါမယ်ပြီးသွားပြီဆိုလို့ရှိရင်တော့အသက်တို့တွေဒီမှာဒီလိုမျိုးလေးထွက်လာပါပြီเนาะဒီမှာဝတ်စားကိုကြိုက်တဲ့အဝတ်စားအသက်ကတော့ red ဒီဟိုပါပေါ့เนาะ sport dress လို့ပြောလိုက်လို့ဒီလိုမျိုးလေးဖြစ်တာပေါ့เนาะတကယ်လို့ကိုကအဲ့ဒီလိုမျိုးအဝတ်စားမကြိုက်ဘူးဆိုလို့ရှိရင်တော့တခြားအဝတ်စားပြောင်းပေါ့เนาะတကယ်လို့ကိုကဟိုဒီပေါ့နော်အနီရောင်မကြိုက်ဘူးဆိုလို့ရှိရင်လည်းတခြားအယောင်ပြောင်းပေါ့နော်ကိုကြိုက်တာလေးကိုလုပ်ပေါ့ okay အဲ့ဒါအောင်မှကိုကဘယ်ပုံကြိုက်လဲပေါ့ဥမာဒီပုံကြိုက်တယ်ဆိုလို့ရှိရင်တဲ့တို့တွေအဲ့ဒီပုံလို့လက်ကလေးနဲ့ကြာကြာဖိမယ်ပြီးသွားရင်ဒီမှာရှိတဲ့ download image ဆိုတာလေးကိုနှိပ်မယ်ပေါ့နော်okay ပြီးသွားပြီဆိုလို့ရှိရင်ဒီပုံလေးကိုကြိုက်တယ်ဆိုလို့ရှိရင်လည်းတဲ့တို့ဒီပုံလေးကိုလက်နဲ့ကြာကြာဖိမယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာ download image ဆိုတာလေးကိုနှိပ်မယ်ပေါ့နော်အဲ့ဒီနီလန်လေးအတိုင်းပဲတဲ့တို့တွေသွားပြီးတော့လုပ်လို့ရမှာဖြစ်ပါတယ်okay ဆိုတဲ့အခါကျတော့အသက်ရဲ့ဒီ channel လေးက AI နဲ့ပတ်သက်တဲ့ knowledge တွေကိုလာပြီးတော့မျှဝေပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ကိုကဒီ AI နဲ့ပတ်သက်ပြီးတော့စိတ်ဝင်စားရတယ်လေ့လာခြင်းနဲ့ဆိုလို့ရှိရင်အသက်ရဲ့ channel လေးကို subscribe နှိပ်ပြီးတော့ဘေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပေးဖို့လည်းမမေ့ပါနဲ့နော်